อารมณ์ไม่เหมือนเราวะทีนี้เฟฟอร์ลันเด็กเซคนี้เนี่ยมาฉันเราปัทมาส่งวิญญาณเช่นเจ้าอยากรอฉันเราจงยูมาเย็นเด็กเซนี่ต้องยกอีทำมาลิงวินเนี่ยจงโอ้ฉันเราเด็กเซคเช่นเนี่ยบางทีเราลิงวินเดเลสโลชันเนาะฉันเราที่ปุ่นเราจงยูมาเยสขันก็ตึงไหลวิสุดท้ายขจาเราตัวมันยามสีเราสโลยามสีเดหาเดจังนั่นทุกคนว่าสาตอบอกว่าสาสารมีสีดอกยิ่งขาวมีสีดอกนอกจากตัวก็จะช้าในยังไงบีโร่เย่วันทั้งโลกลาลาพิเตสุดท้ายขจารอหนึ่งเนบแต่เป็นแม่หนึ่งเนบแทบปูเรตาวงูทั้งสองอะไรอันนี้เปล่าตัวไม่ใช่ดอกสาเตนเนี่ยยองชุยควินโรบาร์ดตองเนี่ยแต่เป็นแม่หมกยองหมกอันนี้มาแบบอารมณ์ยุบพิเตขจารอยี่สิมาลิงเวเนสุยมาตัวทวิสุเชวิดีโอไฟโง่จันโอชนะเต็มมาเต็นท่าไปเลยเอดีนเซเนต้องยาวสูงไปเลยเอดีมาตุเทจจีซงที่ยาวอ่ะเนาะฉันเราดูอารมณ์จังสงบเช่นเดียร์ในวิดีโอไฟล์งงี้วิดีโอฉันเราชั้นเต็มมาเต็นท่าไปเลยสโลที่ไปอ่ะเนาะน้องปุ่นน้าจงมาชีเลยเยือกสโลชีอีอามชีดอลูเลยเนาะอีสิมาลิงเวเนสุดเดียวจังเซเนต้องยาวนัดกว่าสโลชียังขันปีนี้จังไหมยังขันปีนี้มาฉันเราดูมินยามาสโลชีอ่ะแม่กูตั้งบุหูลิชเชียเต็นดังจังกูอีกาตายไข่เดจะชุดตัวเอโกอัมยาสูเต็งไปท้าบีบีสุดเดียวขจารอไอริมาเซียนี่บีชาไปเลยเรียนเบียงกับต้องซีเนี่ยนี่บีดอกคนเขาชาไปเลยไอริมาเซตายอ่ะกะเดียนนั่นน่ะสิมันเนี่ยเล่นเต็งท้าบีดาพิเดดาวิเมดีเนียร์ดอนเนี่ยทุกชาโมชีเลยด้วยจังเปียมิโดเต็มเปียร์ลาพิเตสโลเดียนเนสีมาจโนโรอังกาไตยันตียนบิโลชีโนจโนโรจงเปียวเพกาไตยันตียนสโลดินโนคู่กับปองมิโดไอริมาสิกุชาละน้องสิกุชาเลยกาจารอชาละเนี่ยเอามายาวละเนี่ยเอกาเนมิโดโตไลดาโตไลเดกาจารอเช้าสีน้องเช้าสีจอดตีตอนเนี่ยมันเนี่ยสโลไอดิจันเดจโนโรเช้าสีเราโก้เช้าสีปองมุจันบอกงาสีจบเขาเสียปังมุ่งเจ้าเราโก้แต่ไม่รอดได้ใครเด็กกาจารอเนเซทับดอกตีเลยเดี๋ยวนี้เราทุชามัวบาลีสโลเชนเนเซทับดอกตีเลยเนาะไอ้ดีมาไอ้ดีเปียรอดเจนได้รู้เลยอารมณ์โก้ตุ๊กเต็มไปปงไปอารมณ์จ้ามไปปงไปแบบนี้สโลชิสเซสโลเดียนเซสโลลิซิเวจันนอนเลยไอ้ดีลิซิอาลุ่มไอ้ยามสีดอกเลยเดียนเซเออาโก้ตัวมาพิมพ์ในเนสโลเชนเราลิซิเออาเราเนาะจันนอนเราอัตตาลีไปมันเป็นโลเชนเราตัวก็เนี่ยมาจนเช่นเนี่ยข้าจะรออดีมายาวเราเป็นมาปอมันเป็นมาตัวแม่เป็นมาพี่แม่สุดาตัวมันติดเอาแต่สิ่งเคลียร์หรือพี่กงมีเป็นลูกเชี่ยอดีมาตัวอู้สองเรื่องเดียวมีลูกเชี่ยเนาะตัวไม่เป็นไม่ลงมีลูกเชี่ยแต่สิ่งเคลียร์หรือพี่กงเนี่ยข้าจะรออดีมาเว้ยเตะมาเว้ยเดี๋ยวนี้เสร็จลงว่าอดีมาตัวมาเว้ยเราอยู่ข้างไม่ใช่จนเราดูยานเนาะทุกคู่ก็อยากให้ปีนี้จังเว้ยแล้วก็บาลีสูรเนาะยังขันปีนี้จ้าผิวเนาะจ้าผิวจ้าตัวลงมามุสลิมเรื่องดูขัดสกันสิเลยสรอดีอันในบิดอเนาะอดีอันในบิดอสักสักอันในบิดอเตียนเนี่ยคนอู้กูพันสี่ขอสองตัวเลยสุดเลยจังตัวเลยสรอโก้เตียนเนี่ยดูอะไรแต่เดินแต่ละเลยอดีอันในบิดอสมุทันอุบิเนี่ยเป็นแต่เดลูเรย์เนาะสมุทันโบตัวอดีอันที่อารมาขอเลยสุดเลยจังอะคุเลยอดีอันในบิดอเตียนเนี่ยคนอู้พันสี่ตัวเลยสุดเลยจังจนเราตัวเลยนับคู่อับเลยสโลชินเนาะสกันไตเนาะสกันไตจังสกันไตเดซีมาสโลชินกันทูมาเยสท่านก็ติ้งไปเลยเดี๋ยวมิชูเลยมิชูเลยก็จะรออดีหากูตุลูกันในบิดอสักสักกะบิดอลูทุกปีมาทับบิดออินวิมิชูเลยพีซีเลยสัตย์พี่เนาะส่วนเลยก็จะรออดีมาไต่ปุ้ยพี่เลยก็จะรอดีตัวเล่นแต่ตาเลยก็ yes ขังกูการทุ่มายา yes ขังกูตุลติ้งเลยเดี๋ยวมิชูพีซีเลยเดี๋ยวส่วนเลยก็จะรออดีมาสิกุลาปูเลยเนาะสักสักสิกุลาปูเลยสโลอะริมาคามายะตงชาวเตตงชาวเตนะปิซอทีเตียเนี่ยงาอุปาเดสิจังวะนี่บิรอในแพกาลูดิกาเนี่ยบิรอซ้อมชูบิรอไต่ขึ้นไล่ได้ไต่ขึ้นไล่ได้ก็จะรอบล็อกตีตัวเลยโซลูชั่น30เนี่ย4หยกตีตัวเลยโซเลยจังขึ้นได้สโลได้เปียรอตลอดตีได้อะริมาแล้วยะไขมาแล้วตีได้เนาะดิกะเชมาแล้วตีได้เชมาแล้วตีได้กะรณีมาแล้วตีได้ตีดาเว้ยเนาะก็ได้ตลอดโกอะตีเปี้ยงญาเลยเนาะสักสักแกกะสโลอดากาสกันไตเยจังนอกตัวคู่ก็บาลีสโลชินเนาะกะเชมาคู่เลมีดิสิโกพี่ไล่เป็นนี่เนาะพี่ไล่เป็นนี่ดาเมเปียจามูเราไม่ชิบูดาเมมีกูทีตัวเลยมีกูทีตัวเลยเนาะอดีเลียนเปลี่ยนไตเลียนเปลี่ยนมีโอซากะ K dash A W เนาะ A W สโล K dash นับไปเช
W อมโยซาဖြစ်တယ်တိုက်ရင်ပြင်ဖြစ်တယ်အတားကို KN ကနေပြီးတော့တိုက်တာဒီပင်နေရာမှာလဲဆိုလို့ရှိရင်တော့ဖာကန်မြို့နေတာမခန်ကျေးရွာအနီးမှာเนาะအဲ့ဒီမှာဒီခမယတိတိကိုနဲ့စခန်းတွေကိုတိမ့်တဲ့အခါမှာအဲ့လိုမျိုးဖြစ်သွားတာเนาะဖြစ်သွားတဲ့လင်းပြင်းနဲ့ပုံကျေးတယ်သူတို့တိုက်ပွဲတပွဲဖြစ်ပြီဆိုလို့ရှိရင်လင်းပြင်းမပါရင်တော့သူတို့ကလှောက်ရှာလို့မရတော့လက်ပြေတော့သူတို့လင်းပြင်းနဲ့အဲ့ဒီမှာလင်းပြင်းစစ်ကူတွေပေးတာပေါ့เนาะပေးတဲ့အခါကျတော့အဒီအနေပြီးတော့KIA မှာကလျင်ပြန်ပစ်တဲ့လက်နက်ရှိတယ်ဆိုတဲ့ဟာကိုကျွန်တော်တို့တေချာကောက်ချက်ချလို့ရတယ်။ဘာဖြစ်လို့လဲဆိုတော့2021 March လမှာဆိုလို့ရှိရင် MN35 ကိုနေပြီးတော့ပြစ်ချလိုက်တယ်။တစီနောက်တစ်ခုက2024 January 3ရက်နေ့မှာတစီ MI17 เนาะအဲ့ဒါကိုတစီပြစ်ချလိုက်တယ်။ဆိုတော့နောက်တစီကနေပြီးတော့2024 January 13မှာပဲเนาะ16เนาะ16ရက်နေ့မှာ January 16ရက်နေ့မှာဆိုတော့ FTC 2000G ကိုနေပြီးတော့တိုက်လေရန်ပြင်အမျိုးအစားကိုပြစ်ချလိုက်တယ်ဆိုတော့အဲ့ဒီတစ်ဆက်ထစ်မှာပဲအဲ့ဒီ January လမှာပဲเนาะအဲ့ဒီမှာခရင်မှာလည်းပြစ်ချတာကျွန်တော်တို့တွေ့ရတယ်ဆိုတော့တော်တော်ကိုပြစ်ခံရတဲ့2024မှာဆိုလို့ရှိရင်တော်တော်ကိုပြစ်ခံရတာကိုကျွန်တော်တို့တွေ့ရတယ်ပြီးလို့ရှိရင်ဟုတ်အိန္ဒိယမှာပွားပြီးတော့အဲ့ဒီမှာလူတွေသွားယူပြန်တဲ့အဲ့ဒီလျင်ပြင်ကချော်ကြတယ်အဲ့ဒီမှာပြက်စီးတယ်စသဖြင့်နောက်တော့ရှိရင်ကျွန်တော်တို့ရခိုင်မှာပြစ်ခါတယ်เนาะအဲ့ဒီဟာမျိုးတွေနောက်တစ်ခုကအခုเนาะ KIA နဲ့ PDF တွေပူပေါင်းဖွဲ့တွေကနေပြီးတော့တိုက်တဲ့အချိန်မှာเนาะအခုပြစ်ခါမှာပြီးပြစ်ခါတာပဲမြတ်တာပြစ်စီမှုမရှိဘူးဆိုတာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကဘာလဲဆိုလို့ရှိရင်เนาะရီစရာတွေเนาะရီစရာတွေဖြစ်ကုန်ပြီเนาะအဲ့ဒါကဘာလဲဆိုလို့ရှိရင်တော့ကျွန်တော်တို့ AA ရဲ့စေဥစီချုပ်ဘုတ်ချုပ်ထွန်မြေနိုင်ကဂျင်းဝါခေဖူတယ်အဲ့ဒီလိုကပါလဲဆိုလို့ရှိရင်တော့ကျွန်တော်တို့တိုင်မှုဘုတ်ချုပ်ထင်လက်ဦးเนาะထင်လက်ဦးနေပြီးတော့တက်ကျိတ်လိုက်မယ်ဆိုတဲ့ဟာเนาะအဲ့လိုမျိုးတစ်ခါတော်တော်နာမည်ကြီးခဲ့တယ်เนาะနာမည်ကြီးခဲ့တယ်ဆိုတော့အဒီဟာကရခိုင်ပြည်မှာဆိုလို့ရှိရင်အခုကတော်တော်ကိုအရှုံးများတယ်အလင်းဝင်တာလည်းများတယ်အသေးအပြောက်လည်းများတယ်ဆိုတဲ့ခါကျတော့သူတို့ကလည်းကစင်ကလျားတွေဖြစ်တဲ့ခါကျတော့ခုနကထင်လက်ဦးထင်လဲဘူးအဲ့ဒါကတိုင်မူเนาะတိုင်မူနောက်တစ်ယောက်ကပါလဲဆိုလို့ရှင်ဒါစာကာမူဘူမူချုပ်မျိုးမင်းလက်เนาะမျိုးမင်းလက်သူတို့နှစ်ယောက်ကအကျိနေစကားတွေပြောကြပြီးတော့အဲ့ဒီမှာထိုးပါလေရောတယောက်တစ်ချက်တယောက်တစ်ချက်ထိုးတယ်ထိုးတဲ့အခါကျတော့အဲ့ဒီမှာထင်လဲဦးကျတော့သွားချိုးသွားတယ်နော်သွားချိုးသွားတယ်ဆိုတော့ထင်လဲဦးကလည်းအခုနကဒါစာကာမူကိုနေပြီးတော့ထိုးတာထိုးတဲ့အခါကျတော့ဒါစကမိုးကလည်းနှခေါင်းကျိုးသွားတယ်လေဆိုတော့အဲ့ဒီတတင်းကလည်းတတော်ကိုဟော့ဖြစ်နေတယ်နော်ဟော့ဖြစ်နေလူတိုင်းပဇာဖြာမှာတတင်းမီဒီယာတိုင်းမှာပေါ်ပြထားတဲ့အကြောင်းအရာတစ်ခုဖြစ်တယ်ဆိုတော့အဲ့ဒါကရခိုင်ပြည်မှာဘလောက်ထိအလေးလေးအပြူပြူဖြစ်နေပြီလဲဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်ဆိုတော့တိုင်းမိုးကိုတောင်မှနော်ထိုးရတဲ့အဆင့်ထိရောက်သွားပြီအဲ့လောက်ထိလေးစားမှုမရှိတော့ဘူးအဲ့လောက်ထိခံပြင်းမှုတွေဖြစ်လာတယ်နော်အဲ့ဒီမှာရခိုင်မှာဘလောက်ထိအရှုံးနဲ့ရင်ဆိုင်ရတယ်လဲဆိုတော့အဲ့ဒီဟာတွေကိုကျွန်တော်တို့ကြည့်ချင်အပြည့်ကျွန်တော်တို့တွေ့ရတယ်။နောက်တစ်ခုကပါလဲဆိုလို့ရှိရင်တော့ဒီမက်လာထဲမှာဆိုလို့ရှိရင်1000တန်းเนาะ1000တန်းထွက်မယ်ဆိုတဲ့တင်းကနေပြီးတော့ကျွန်တော်တို့ထွက်လာတယ်เนาะ။ဟိုဖက်ကတော့ဘိုဟိုဘန်ကလည်းညင်းထားတယ်မဟုတ်ပါဘူးတဲ့သူတို့ကနေပြီးတော့1000တန်းအတိအဆဆိုလို့ရှိရင်ကျွန်တော်တို့ထုတ်မှမဟုတ်ဘူး။ဒါပေမဲ့ဟောင်းတဲ့ဟာတွေကျတော့နော်အကန့်အသတ်နဲ့သူတို့ပြန်ပြီးတော့လဲပေးလိုက်တယ်ဆိုတဲ့ဟာကိုကျွန်တော်တို့တွေ့ရတယ်။ဆိုတော့သူတို့ကလည်းဆွဆွေးလိုက်တယ်နော်ဆွဆွေးလိုက်တယ်ဘလို့ဆွဆွေးလိုက်လဲဆိုလို့ရှိရင်တော့လုထုတွေလုထုတွေထိတ်လန့်အောင်လုပ်တာနောက်တစ်ခုကဈေးကွက်မှာဆိုလို့ရှိရင်ဒီငွေတွေကမောက်ကမဖြစ်အောင်ပန်းတွေကမောက်ကမဖြစ်အောင်တင်းတွေဖြန့်တာတင်းအမားတွေဖြန့်တာဆိုပြီးတော့ကျွန်တော်တို့ဒီတင်းတွေထွက်လာတယ်ဘာဖြစ်ဆိုတော့1000တန်းအရင်တော့5000တန်း5000တန်းထွက်မယ်နဲ့တော့တော်ကနာမည်ကြီးသွားတယ်ဒါပေမဲ့အဒီကမထွက်ဘူးအခုတက်ချီမရှိသေးဘူးလို့ကျွန်တော်တို့ကြားရတယ်ဆိုတော့အခု1000တန်းကိုထုတ်ဖို့ဆိုပြီးမှတင်ထွက်လာပြန်ရောဆိုတော့သူတို့ကတော့မဟုတ်ဘူးဆိုတဲ့ဟာကိုပြန်ပြီးတော့ညင်းတာကိုကျွန်တော်တို့တွေ့ရတယ်နောက်တစ်ခုကဆိုလို့ရှိရင်တော့ရခိုင်ပြည်နယ်မင်းပြားကန်းညီနဲ့မေလွန်ကျေးရွာနီးမှာဆိုလို့ရှိရင်ဘဟုကင်းကိုနေပြီးတော့ခုနက6ရက်မြောက်တိုက်တယ်6ရက်မြောက်တိုက်တယ်6ရက်မြောက်နေ့မှာဆိုလို့ရှိရင်တော့အဲ့ဒီဘဟုကင်းကိုရသွားပြီးဘဟုလက်ချင်းရင်စခန်းကိုလက်ချင်းရင်တင်တန်းကျောင်းကိုနေပြီးတော့တင်ပယ်လို့ရပြီအေကတင်ပယ်လို့ရပြီဆိုတဲ့တင်ဆိုတော့ဒီနေ့ February လ2ရက်နေ့မှာတင်မီဒီယာတွေမှာဖော်ပြထားတာအဲ့တော့ဒီလောက်ပဲဆိုတော့ကျွန်တော်ရဲ့တင်တွေကိုချိန်လိုက်ဖို့အတွက်တော့ဒီဗီဒီယိုရဲ့အောက်က Subscribe ကိုနှိပ်ပေးပါပြီးလို့ရှိရင်ခေါင်းလုံးကိုနှိပ်ပေးချင်အားဖြင့်ကျွန်တော်ဗီဒီယိုကိုကြည့်နိုင်တဲ့ဆိုတဲ့အကြောင်းကိုတင်ဆက်ရတဲ့နေ့ကိုချုပ်တယ်ဆိုတော့နောက်နေ့မှာပြန်ဆုံကြရအောင်